Dayarida Matia, Junaiduda Yameboa, Tinganzamia. ကျွန်တော်အခုမြန်မာပြည်သားမှာတေချာလေးလာပြီးတော့အလူခံတာပေါ့နော်ကျွန်တော်ယုံကြည်ပြီးတော့ဒီအလူငွေထည့်တာလည်းကျေးဇူးတင်ပါတယ်ပြီးလို့ရှိရင်အခုဒီမြန်မာပြည်သားမှာရှိနေပေါ့နော်တော်တော်များများလည်းထည့်ကြရပေါ့နော်တချို့လူတော်တော်များများပါပဲဘယ်လိုပြောရမလဲဒီစေနာသရာတရားထက်သန်စွာနဲ့အလူငွေလေးထည့်ရလဲတွေ့ရပါတယ်မနေ့ကဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်လည်းချစ်ရတဲ့မန္တလေးမြို့မှာသွားပြီးတော့အလုပ်တွေလုပ်ဖို့လည်းရှိရပြီးရင် music video ကိုပိုင်ချင်းတွေရိုက်ဖို့ရှိရပါတော့အခုဆိုလို့ရှိရင်ဒီလိုမျိုးချိန်တွေဖြစ်သွားတဲ့အခါမှာအကုန်လုံးရက်တန်ပြီးတော့နေရပေါ့နော်အဲ့အတွက်လည်းစိတ်မကောင်းလည်းအများကြီးဖြစ်ရတယ်ကိုယ့်ရဲ့ဒီမန္တလေးမြို့ကြီးအခုလိုမျိုးဖြစ်တယ်ဆိုတော့ပို့ပြီးတော့စိတ်မကောင်းလည်းဖြစ်ရတယ်ပေါ့နော်ဒါကြောင့်မို့တက်နိုင်တဲ့အားနဲ့ပါဝင်ပြီးတော့အားဖြည့်နေရဖြစ်ပါတယ်ကျွန်တော်မနေ့ကဆိုလို့ရှိရင်ဘဘိုအင်တာနက်နဲ့တူတူသွားပြီးတော့ပြင်မလားမြို့ကိုသွားပြီးတော့လူငယ်အောင်ငွေအောင်သွားပြီးတော့ကိုကြီးခဲ့ပေါ့နော်ဒီနေ့မှလည်းအခုမြန်မာပလာဇာမှာလာပြီးတော့ငလင်ပေးတဲ့ပြည်သူတွေလာပြီးတော့အဲ့လိုခက်ခဏဖြစ်ပါတယ်ခင်ဗျာဟုတ်တယ်ခင်ဗျာပြင်မလားမြို့မှာဆိုလို့ရှိရင်လည်းအင်ဂျီတော်တော်များများလည်းပြည့်စည်ရတယ်တွေ့ရတယ်ပေါ့နော်ပြီးရင်တချို့နေရာမှာလည်းအဲ့လိုအနက်နေပါလေထွက်နေရလို့လည်းကြားသိရပါတယ်တခြားစကိုင်းတို့မန်လေးမြို့မှာတော့ပေါ့နော်အဆုံးပါပဲဟိုဒုက္ခရောက်နေလူရလည်းတော့များဆိုကြတော့လေကျွန်တော်အနေနဲ့လည်းတစ်ဖက်တစ်လမ်းနေပြီးတော့တက်နိုင်တဲ့အားနဲ့ဝင်အောင်လူအောင်ဟိုပါဝင်ပြီးတော့အားဖြည့်နေရဖြစ်ပါတယ်ခင်ဗျာဟုတ်ဝန်ထမ်းဖြစ်ပါတယ်ကျွန်တော်ဆိုလို့ရှိရင်လည်းချစ်ရတဲ့မန္တလေးမြို့မှာသွားပြီးတော့အလုပ်တွေလုပ်ဖို့လည်းရှိရပြီးရင် music video ကိုပိုင်ချင်းတွေရိုက်ဖို့ရှိရပါတော့အခုဆိုလို့ရှိရင်ဒီလိုမျိုးချိန်တွေဖြစ်သွားတဲ့အခါမှာအကုန်လုံးရက်တန်ပြီးတော့နေရပေါ့နော်အဲ့အတွက်လည်းစိတ်မကောင်းလည်းအများကြီးဖြစ်ရတယ်ကိုယ့်ရဲ့ဒီမန္တလေးမြို့ကြီးအခုလိုမျိုးဖြစ်တယ်ဆိုတော့ပို့ပြီးတော့စိတ်မကောင်းလည်းဖြစ်ရတယ်ပေါ့နော်ဒါကြောင့်မို့တက်နိုင်တဲ့အားနဲ့ပါဝင်ပြီးတော့အားဖြည့်နေရဖြစ်ပါတယ်ခင်ဗျာဟုတ်ကျွန်တော်ယုံကြည်ပြီးတော့ဒီအလူငွေထည့်တာလည်းကျေးဇူးတင်ပါတယ်ပြီးလို့ရှိရင်အခုဒီမြန်မာပြည်သားမှာရှိနေပေါ့နော်တော်တော်များများလည်းထည့်ကြရပေါ့နော်တချို့လူတော်တော်များများပါပဲဘယ်လိုပြောရမလဲဒီစေနာသရာတရားထက်သန်စွာနဲ့အလူငွေလေးထည့်ရလဲတွေ့ရမှာအဲ့အတွက်လည်းကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်အခုမြန်မာပြည်သားမှာတေချာလေးလာပြီးတော့အလူခံတာပေါ့နော်ပြီးဒီ MG မြန်မာနဲ့မာတင်ငွေ350ပေါ့နော်အပြင်အဲ့တဲ့အပြင်ကိုကျွန်တော်တို့ PV ကားနဲ့စီးလူရထားပါတယ်စုစုပေါင်း3900ကျော်ကျွန်တော်ရရှိပြီးဖြစ်ပါတယ်ခင်ဗျဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံရဲ့အမြန်ဆုံးအေဂျင့်တာဖို့အတွက်ကိုကျွန်တော်လည်းအစွမ်းကုန်တက်နိုင်တဲ့အားနဲ့စူးစမ်းနေပါတယ်အခုလိုမျိုးငလျင်ဘေးသင့်နေတဲ့ပြည်သူတွေလည်းဒီဒုက္ခတွေမြန်ပြီးတော့ကျွန်တော်တို့အမြန်ဆုံးကင်းမြောက်ပါစေပေါ့နော်ပြီးတော့အားမလျှော့ဘဲနဲ့ကျန်းကျန်းမာမာလေးနဲ့ဆက်ပြီးတော့အသက်ရှင်ပြီးတော့နေထိုင်ပေးကြပါလို့ကျွန်တော်လည်းတက်နိုင်ဆုံးစူးစမ်းပြီးတော့လမ်းလာခဲ့ပါမယ်လို့မန္တလေးမြို့ရောစကိုင်းမြို့ရောအခုဆိုပြင်မနာကိုတော့သွားခဲ့ပြီးပါပြီမနေ့တည်းကလည်းသွားခဲ့တယ်အခုမနာဘဲနဲ့ပေါ့နော်နေချင်းကျွန်တော်ညတနာရီခွဲ2နာရီလောက်မှရောက်တယ်အခုကျွန်တော်ခဏအိပ်ပြီးတော့အခုဒီမနက်မှာချက်ချင်းပြန်ပြီးတော့အလူထက်ခံတယ်ပေါ့နော်ကျွန်တော်အနေနဲ့လုံနိုင်တာတော့ဒီခွန်အားပဲရှိရပေါ့နော်အဲကြောင့်ကျွန်တော်တက်နိုင်တဲ့ခွန်အားနဲ့ဒီစားလေးကိုကြိုးပမ်းနေပါတယ်လို့အားမချော့ကြပါနဲ့လို့ပြောချင်ပါတယ်ခင်ဗျာ